အားလုံးပဲမင်္ဂလာပါရှင်ရိုးရိုးလေးမြန်မာ YouTuber channel ကပြန်လည်ကြိုဆိုလိုက်ပါတယ်ညီမဒီနေ့ပြပြပေးမယ့်အကြောင်းအရာကညီမတို့ YouTube မှာ video file တွေတင်တယ်ညီမတို့တင်တဲ့ video file တွေမှာသုံးတဲ့တန်ဆင်တွေ music တွေက copyright မငြိအောင်ဘယ်နေရာကတောင်းမလဲ copyright မငြိအောင်လို့ download ဆွဲရမယ့်ဒီနေရာလေးကိုဖော်ပြပေးမှာပဲဖြစ်ပါတယ်ညီမဒီ YouTube နဲ့ပတ်သက်ပြီးတော့ video file လေးတွေကို episode ကလေးနဲ့ခွဲပြောလာတာအခုဆိုလို့ရှိရင် episode 7ကိုရောက်နေပြီเนาะပထမ file တွေမှာဆိုလို့ရှိရင် video file တင်ပြီး channel တစ်ခုထောင်နည်းနဲ့ဒီ YouTube နဲ့ channel YouTube နဲ့ပတ်သက်ပြီးတော့ပေါ့เนาะ channel တစ်ခုဖြစ်ပေါ်လာဖို့အတွက်ကိုအသေးစိတ်လိုအပ်တာလေးညီမတစ်ခုချင်းစီပြပြပေးနေရပါပြီးခဲ့တဲ့တစ်ပတ်တုန်းကပြီးခဲ့တဲ့ရက်တုန်းကညီမ episode 7မှာဆိုလို့ရှိရင် file တင်တဲ့နည်းလမ်းအကြောင်းပြောပြပြီးပါပြီဒီနေ့ကကြတော့ညီမတို့တင်တဲ့ file တွေက copyright ညှိမယ်ဆိုလို့ရှိရင် file ကတင်တာတင်မယ် copyright ညှိရင်ပြဿနာဖြစ်မယ်ပတ်စံရမှာမဟုတ် monetization မအောင်ရင်ပတ်စံမရမှာဖြစ်တဲ့အတွက်ညီမတို့က copyright လွတ်အောင်လို့တခြင်းတွေကိုဘယ်က download ဆွဲမလဲဆိုတာကိုပြပြပေးပါမယ်ညီမအနေနဲ့ဖုန်းတစ်လုံးနဲ့ပဲဒီ YouTube channel ကိုဖွင့်ဖို့အတွက်ပြောပြပေးနေတာဖြစ်တဲ့အတွက်အခုမှလည်းဖုန်းတစ်လုံးနဲ့ပဲညီမတို့လိုချင်တဲ့ copyright မညှိတဲ့တခြင်းတွေကို download ဆွဲဖို့အတွက်ဟောဒီဖုန်းလေးတစ်လုံးကိုပဲအသုံးပြုပါမယ်ညီမတို့ဖုန်းထဲမှာရှိနေတဲ့ Chrome key ကိုဝင်ပါမယ် Chrome key ကိုဝင်ပြီးတော့ desktop site ကိုပြောင်းပါမယ် desktop site ကိုပြောင်းပြီးတော့ YouTube application နဲ့ဝင်လိုက်ပါမယ်ညီမတို့ channel တွေကိုဝင်ပြီးလိုက်လို့ရှိရင်ညီမတို့ channel တွေကိုဝင်လိုက်လို့ရှိရင် channel တွေကနေပြီးတော့မှ YouTube Studio ကိုသွားပါမယ်YouTube Studio တွေကိုသွားပြီးလို့ရှိရင်ညီမတို့ကို YouTube ကနေပြီးတော့ပဲပြန်လည်ပေးထားတဲ့တန်စင်တွေကိုYouTube ကပေးသုံးထားတာပေါ့နော် copyright မညှိတဲ့တန်စင်တွေကိုပဲရွေးပြီးသုံးပါမယ်ညီမကဖုန်းတစ်လုံးနဲ့ active ဖြစ်တဲ့ software KineMaster ကိုအသုံးပြုတယ်ဒါပေမဲ့ညီမ KineMaster အသုံးပြုပြီးမယ်တချို့သူတွေကြတော့ Adobe Premiere တို့ဘာလို့ active ဖြစ်တဲ့ software အများကြီးရှိရဲ့အဲ့ဒီ software တွေနဲ့ဘယ် software နဲ့မဆိုဒီတန်စင်တွေကိုအသုံးပြုလို့ရပါတယ် download ဆွဲရမယ်ဒီနေရာကအခု channel တွေကမှ studio တွေကိုဝင်လိုက်ပြီเนาะအဲ့ studio ကမှဒီအောက်ဆုံးတန်စင်ပုံစံလေးကိုရွေးပေးပါအောက်ဆုံးတန်စင်ပုံစံလေးကိုရွေးပေးပါရွေးလိုက်တဲ့အခါကျလို့ရှိရင်ညီမတို့ရဲ့ YouTube channel တွေကမှဒီမှာဒီလိုမျိုးလေးပေါ်လာပါလိမ့်မယ်ဒီလိုမျိုးလေးပေါ်လာတဲ့အခါကျလို့ရှိရင်ဒီမှာတချင်းတွေကအများကြီးပဲရှိရယ်เนาะအဲ့ထဲကမှအသစ်ထွက်တာတွေရှိမယ်တချင်းအမျိုးအစားတွေလည်းအများကြီးရှိသလိုမျိုးဒီကိုဖန်တီးလိုက်တဲ့တချို့ဆိုလို့ရှိရင်ဟိုဗီဒီယိုပုံစံမျိုးလေးရိုက်ကူးရေးလေးရှိရလေရိုက်ကူးရေးဗီဒီယိုဖိုင်မှာအနောက်ကနေပြီးတော့ဟာတာပုံစံ funny လုပ်တဲ့တချင်းတွေလည်းပါမယ်ရိုးရိုးဒီတချင်းတစ်ပုတ်လုံးစာဒီမှာဆိုလို့ရှိရင်ကြည့်ပါမိနစ်3မိနစ်စာ4မိနစ်စာအဲ့လိုတချင်းလေးတွေလည်းရှိမယ်ဟိုနောက်ကနေပြီးတော့ funny အနေနဲ့ပြောပြပြီးမယ်တချင်းတွေလည်းရှိတယ်ဟိုအမျိုးအစားလိုက်ကိုမျိုးစားဘယ်လိုမျိုးလိုချင်လဲလိုချင်တဲ့အမျိုးအစားလိုက်ကိုအများကြီးပဲဒီမှာရှိပါမယ်duration နေနဲ့ခွဲမလားအဆိုတော်နေနာမည်နဲ့ခွဲမလားဆိုပြီးဒီမှာ rule လေးနဲ့ပြပေးထားပါတယ်အဲ့ဒီထဲမှာကိုကြိုက်နှစ်သက်တဲ့သချင်းကိုဒီမြားလေးထောက်ပြီးတော့ဒီလိုမျိုးပဲ download ဆွဲလိုက်ရင်ရပါတယ်ညီမတို့အနေနဲ့ YT Studio တွေကိုဝင်ပြီးတော့ YT Studio တွေကိုဝင်ပြီးဒီတန်စင်ပုံစံလေးကိုနှိပ်လိုက်လို့ရှိရင်အောက်ဆုံးက Audio Library တန်စင်ပုံစံလေးကိုနှိပ်လိုက်လို့ရှိရင်ဒီလိုသချင်းတွေအများကြီးပေါ်လာလိမ့်မယ်ပေါ်လာတဲ့ခါကျလို့ရှိရင်သူကသချင်းအမျိုးအစားတွေကလည်းအများကြီးရှိရယ်ဒီသချင်းတွေအကုန်လုံးကိုဒီလိုမျိုးမြားလေးနှိပ်ပြီး download ဆွဲလိုက်ရင်ရပါတယ်ကို download ဆွဲတဲ့အတိုင်းဝင်သွားမှာပါ file တီနေရာလေးကိုလည်း location ကိုကိုကြိုက်နှစ်သက်တဲ့နေရာကိုပြန်လဲပြီးတော့ပြောင်းရွှေ့ပြီးအသုံးပြုလို့ရတယ်ဒါကအခုညီမပြောတဲ့ဟာကညီမတို့ရဲ့ video file တွေမှာဖန်တီးမှုအနေနဲ့ပေါင်းစပ်ဖို့အတွက်နောက်ခံတီးလုံးအနေနဲ့ထည့်ဖို့အတွက်ကိုဒါတချင်းတစ်ပုတ်စာပုံစံမျိုးလေးပေါ့နော်3မိနစ်စာ4မိနစ်စာဒီမှာ duration တွေလည်းအများကြီးရှိရပေါ့နော်အဲ့လိုမျိုးဟို duration တွေအကုန်လုံးကိုလည်းပြပေးထားတယ်တချင်းမျိုးစားက rock လား pop လားဆိုပြီးတော့အဲ့လိုမျိုးကိုလိုချင်တဲ့ပုံစံအမျိုးမျိုးကိုရတယ်အဲ့ထဲမှာထပ်ပြီးကိုကရွေးချင်တယ်ဆိုလို့ရှိရင်ဒီနားလေးကဒီနေရာလေးကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီမှာပါဒီမှာပျော်ရွှင်ခြင်းလားသူကဟိုတချင်းမျိုးစားတွေအများကြီးရှိတယ်အဲ့ဒါလေးကိုလိုချင်တဲ့ဟာကိုရွေးချယ်လိုက်ရင်ရတယ်ဒီမှာတချင်းအသစ်တွေလည်းရှိရ2020အတွက်ဆိုပြီးတော့เนาะအဲ့လိုပုံစံမျိုးတွေတချင်းတွေအများကြီးရှိရဒါကပုံမှန်တချင်းတွေအတွက်အဲ့လိုမှမဟုတ်ဘဲနဲ့ညီမတို့ရဲ့ဖန်တီးမှုတွေမှာနောက်ကနေပြီးတော့ဟာတာပုံစံလေးတွေဒါမှမဟုတ်ကြောင်အော်တန်လေးတွေငှက်အော်တန်လေးတွေဟိုလက်ခုပ်တီးတဲ့အတန်လေးတွေဒါမှမဟုတ်တနက်ပစ်တဲ့အတန်လေးတွေအဲ့လိုဖန်တီးမှုတွေအတွက်ကိုပေါင်းစပ်ဖို့အတွက်ကိုနောက်ထပ် effort လုပ်ပြီးမှတန်စင်တွေအတွက်ကိုကြတော့ဒါကအခုလက်ရှိပြထားတာတချင်းเนาะ effort လုပ်မဲ့တန်စင်တွေအတွက်ကကြတော့ဒီဟာလေးကိုနှိပ်ပြီးပါ audio library classic ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်သူက
ဒီလိုလေးပေါ်လာပါလိမ့်မယ် sound effect ဆိုပြီးတော့ပေါ်လာလိမ့်မယ်လက်ရှိညီမတို့ရွေးအသုံးပြုမဲ့ဟာက free music ဆွမ်းကညီမပြောတဲ့တနတ်တန်တို့ခလေးကြောင်လေးတွေငှက်ကလေးတွေအဲ့လိုခလေးနောက်ခန့်နေနဲ့ sound effect နေနဲ့ထည့်ပြီးမှဟာကြတော့ဒီဘက်ကဒီ sound effect လေးကိုနှိပ်လိုက်လို့ရှင်သူကရပြီအဲ့ခါကြလို့ရှင်လဲကိုတချင်းတွေအကုန်လုံးကိုသုံးပြလို့ရတစ်ချက်ဖွင့်ပြပြမယ်နော်အဲ့လိုမျိုးလေးပေါ့နော်နောက်ကနေပြီးတော့ဖန်တီးမှုတစ်ခုခုကိုပေါင်းထည့်ဖို့အတွက်အဲ့လိုမျိုးလေးတွေကိုကြိုက်နှစ်သက်တဲ့တခြင်းကိုအရင်ဆုံး play ကြည့်လိုက်ပေါ့နော် play ပြီးတော့ download ဆွဲပြီးတော့ကိုကြိုက်နှစ်သက်တဲ့ software မှာဘယ် active ဖြတ်တဲ့ software မှာပဲဖြစ်ဖြစ်ထည့်သွင်းပြီးအသုံးပြုလို့ရတယ်ဖန်တီးမှုတွေကိုကိုဖန်တီးခြင်းတဲ့အကြောင်းအရာတွေ video file တွေအကုန်လုံးကိုဒီတခြင်းနေနဲ့ download ဆွဲပြီးတော့အသုံးပြုရင်အဆင်ပြေပါတယ်လို့အဲ့ဆိုလို့ရှိရင်ညီမဒီနေ့ပြောပြပေးမယ့်အကြောင်းအရာကcopyright မငြိတဲ့သချင်းတွေကိုဘယ်က download ဆွဲရမလဲဆိုတာကိုပြောပြပြီးဖြစ်ပါတယ်ဒီ video file လေးမှာညီမတို့ရဲ့ video file တွေဖန်တီးမှုတွေကိုပေါင်းစပ်ဖို့အတွက် audio library အသုံးပြုဖို့ download ဆွဲဖို့ကိုပြောပြပေးခြင်းမှာအားလုံးကျေးဇူးတင်ပါတယ်ဒီနေ့ဒီ video file ကိုဒီမှာပဲရပ်နားလိုက်ပါမယ်စိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံပါစေရှင် YouTube နဲ့ပတ်သက်ပြီးတော့ညီမတို့သိချင်တာရှိရင်လာမေးလို့ရပါတယ်နော် comment မှာ comment လေးထားပေးလို့ရတယ်မေးခွန်းလေးထားခဲ့ပေးပါညီမအားပြီဆိုတာနဲ့ reply ပြန်ပေးပါမယ်ညီမအချိန်ရပြီဆိုတာနဲ့ reply ပြန်ပေးပါမယ်ရှင်အားလုံးကျေးဇူးတင်ပါတယ်ဒီနေ့အတွက်ကတော့ဒီလောက်ပါပဲရှင်